မြေနေရမလို့ပဲဘူးတိစမကုံအောင်ဒီလိုလေးစိုက်ပျိုးလိုက်ပါပထမဆုံးစိုက်ပျိုးမဲ့ပုံကွန်တွေကိုလှိဖြတ်ပြီးအောက်ဘက်ပိုင်းမှာအပေါက်လေးတွေဖောက်ထားပေးလိုက်ပါစိုက်ပျိုးဖို့အတွက်တဘာဝမြေဆွေနဲ့စပတ်ကွန်တွေကိုရောဆက်ပြီးပုံကွန်တွေတဲ့အပြည့်ထည့်ထားပေးလိုက်ပါပြီးရင်တော့အာဟာရတွေထည့်ကျွေးနိုင်စေဖို့အတွက်အပေါက်ဖောက်ထားတဲ့ဘူးကွန်တွေကိုပုံကွန်ပေးဖက်တွေမှာထည့်မြုပ်ပေးရပါမယ်တပတ်ကျော်ကန်ပြိုးထားတဲ့ဘူးပင်တွေကိုယူပြီးတပုံးကိုတပင်စီထည့်စိုက်ပေးလိုက်ပါပြိုးပင်အားလုံးစိုက်ပျိုးပြီးရင်တော့ရေဆိုးရွှဲအောင်လောင်ပေးထားရပါမယ်အပင်လေးတွေတွက်တက်ပြီးကြီးထွားနိုင်စေဖို့အတွက်စေနန်းတစ်ခုကိုလည်းပြုလုပ်ပေးထားလိုက်ပါနှစ်ပတ်ကျော်လောက်ဆိုအပင်လေးတွေကြီးထွားလာပြီးနွယ်တွေလည်းရှည်ထွက်လာပါပြီဂိုင်းတင်များများထွက်လာပြီးအသီးများများတိလာစေဖို့အတွက်ထိတ်ညွန့်တွေကိုဖျက်ပေးလိုက်ပါအပင်အာဟာရပြေဝစေဖို့အတွက်မိဖို့ကြောင့်ကစွန့်ပစ်မဲ့အသီးအရွက်အကျွင်းကြံတွေကိုဘူးကွန်တွေထဲထည့်ကျွေးပေးရပါမယ်ရက်အနှဲငယ်လောက်ဆိုဖြတ်ထားတဲ့ဂိုင်းထိတ်တွေမှာအညွန့်တစ်တွေထွက်လာပြီးဝေစာလို့နေပါပြီအပင်အားစိတ်ရည်ပြုလုပ်ဖို့အတွက်ချစ်တုန်နီဦးနဲ့ဆန်နှဲငယ်ကိုအသုံးပြုပါမယ်ဆန်နှစွန်းနဲ့ချစ်တုန်ဦးတစ်ချမ်းကိုရေနဲ့ရောဆက်ပြီးကြေးမွားသွားအောင်ပြုလုပ်ပေးလိုက်ပါရလာတဲ့အရည်တွေကိုဖြန်းဘူးတဲ့ထည့်ပေးပြီးအရွက်နဲ့အကိုင်းခက်တွေကိုဆူရွှဲနေအောင်ဖြန်းပေးရပါမယ်တလကျော်ကြားတဲ့အခါမှာတော့ဘူးပင်တွေမှာအကိုင်းခက်တွေများစွာထွက်နေပြီးအသီးပွင့်တွေနဲ့ဝေစာလို့နေပါပြီဒါဆိုရင်တော့အသီးတင်စေဖို့အတွက်ဝက်မုံကူပေးရပါမယ်ဝက်မုံကူဖို့အတွက်အဖိုးပွင့်ကိုချွဲယူပြီးပွင့်ပတ်လေးတွေရှင်းပေးလိုက်ပါပြီးရင်တော့အဖိုးပွင့်ကဝက်မုံလေးတွေအမပွင့်ပေါ်ရောက်သွားအောင်ထိကပ်ပြီးပုတ်တိုက်ပေးရပါမယ်ရဲအနှဲငယ်လောက်ဆိုဝက်မုံကူတာအောင်မြင်တဲ့အတွက်အသီးလေးတွေကြီးလာပါပြီစိုက်ပျိုးပြီး3လကျော်ကြာတဲ့အခါမှာတော့ဘူးပင်တွေမှာအတေးတွေများစွာတင်းနေပြီးထင်မထားလောက်အောင်ကြီးထွားလို့နေကြပါပြီတဘာဝမြေဆွေးတွေနဲ့အသီးရွက်တွေကိုအသုံးပြုပြီးစိုက်ပျိုးထားတာမို့စိမ့်ဆိုလက်ဆက်ပြီးစားကျင်စပွဲဖြစ်လို့နေပါပြီဒါဆိုရင်တော့ခုစွတ်ပြီးချက်ပြုတ်စားသုံးလို့ရပါပြီမြေနေရမလို့ပဲပုံကွန်တွေနဲ့စိုက်ပျိုးလို့ရတာမို့မိတ်ဆွေတို့လည်းစိုက်ပျိုးကြည့်ကြပါအောင်နော်